ယေရှုကပြောတယ်ငါ့ကိုစာတန်ကဘာခြေကုပ်စခန်းမှာယူလို့မရငါ့ရဲ့အသက်တာပြည့်စုံတယ်ယေရှုရဲ့အသက်မှာဘာမှစာတန်နေရာယူလို့မရဒါပေမဲ့ယေရှုရဲ့တပည့်တော်12ယောက်ထဲမှာရှိ1ယောက်မှာတော့စာတန်နေရာယူလို့ရယူရရှိကာယုတ်သစ္စာမရှိဘူးသူကသစ္စာမရှိအဲ့ဒါကြောင့်မလို့ယူရရှိကာယုတ်ကနေပြီးတော့စာတန်ဝင်လာပြီးတော့ယေရှုကိုအနံလို့ရသွားတာဖြစ်တယ် ဒါမဲ့လေဒါယေရှုကတိတယ်ဒီနီလာအပြင်သူကားတိုင်းတက်ရမှာမို့လို့ယေရှုကဒီနီလာကိုယွေးရတာဒါကြောင့်မို့တပည့်တော်12ယောက်ယွေးတဲ့အခါမှာပင်လေယေရှုကတိပြီးသားယူဒက်ရှ်ကာယုတ်ကသူ့ကိုအနံမဲ့သူဆိုတာဒါမဲ့သင်ကတော့အဲ့လိုမလုပ်နဲ့နော်ငါယေရှုလိုပဲယူဒက်ရှ်ကာယုတ်ကိုယွေးမယ်ဆိုရင်မလုပ်နဲ့နော်ဘာကြောင့်မို့လို့လဲဆိုတော့ယေရှုကကားတိုင်းတက်ဖို့လို့သင်ကတော့ကားတိုင်းတက်စရာမလိုဘူးလို့
တင်နဲ့ဗရင်ညင်ဖွဲ့တဲ့လူကအရေးကြီးတယ်။ဘသူနဲ့တင်ဗရင်ညင်ဖွဲ့မှာလဲအဲ့ဒီလူကသစ္စာရှိတဲ့လူဖြစ်ဖို့လိုတယ်။သစ္စာမရှိတဲ့သူနဲ့ဘယ်တော့မှဗရင်ညင်မဖွဲ့ပါဘူး။အချို့လူတွေတမိစားဘဝတွေကနေသစ္စာမရှိတာသိတယ်။အဲ့ဒါကိုယူဖို့စဉ်းစားတဲ့အစိတ်ကြီးမှန်တိတိနဲ့တောက်ဖို့စဉ်းစားနေရတယ်တို့။အချို့သူတွေဖခင်เจ้าမှာသစ္စာမရှိမှန်သိတယ်။ဒါပေမဲ့အမှုတော်ဆောင်ခံဖို့စဉ်းစားတယ်။သင်အစိတ်မှန်တိတိနဲ့တောက်ဖို့စဉ်းစားနေရတယ်အတူတူပဲ။အချို့ကတော့အစားတော့ကတော့တစ္ဆာရှိရဲ့နောက်မှတစ္ဆာမရှိရဲ့အဖွဲတွေလည်းရှိတယ်။အဲ့ဒီခါမှာတော့ခုနကတော့ကျွန်မပြောတယ်သတိမရပါနဲ့တို့။အဲ့လိုပြောလို့မုန်းမလို့ကျွန်မမဆိုလို့အာဗြဟံကလောတကိုမမုန်းမအောင်အာဗြဟံသူတို့အာဗြဟံလောတကိုချစ်ပါတယ်။လောတအဖမ်းခံရတဲ့ခါနော်ရန်သူတွေလာပြီးတိမ်းသွားတဲ့ခါမှာတော့လိုက်ပြီးတော့တိုက်ပေးသေးတယ်။လောတအတွက်လည်းဆူတောင်းပေးတယ်အကျဉ်းချင်း။ဒါပေမဲ့အာဗြဟံလောတနဲ့အတူတူဘယ်တော့မှပြန်မနေဘူး။ဘယ်နှယောက်တည်လဲ။အဘရန်လောတာနဲ့ဘယ်တော့မှအတူတူပြန်မနေဘူးအချို့သူတွေကဝေးဝေးကနေပဲချစ်ရမယ့်သူတွေရှိတယ်။အချို့လူတွေကဝေးဝေးကနေပြီးဆူတောင်းပေးရမယ့်သူတွေရှိတယ်။ဟယ်လိုပရိညာဖွဲ့ပြီးပေါင်းရမှာမဟုတ်ဘူးတို့ကဝေးဝေးကနေချစ်ပါဝေးဝေးကနေဆူတောင်းပေးပါဝေးဝေးကနေကူညီပါဒါပေမဲ့တင့်ရဲ့ပရိညာစီးထဲမှာထည့်ထားလို့မရဘူးဖြစ်တယ်။တင်းနဲ့ပရိညာဖွဲ့မဲ့သူတွေဟာသစ္စာရှိတဲ့သူဖြစ်ဖို့ရတော့လိုအပ်တယ်။သင်အဲ့ဒီသစ္စာရှိတဲ့သူဖြစ်ပါစေ။အချို့လူတွေကအရင်ကောင်းတဲ့ပေါင်းတဲ့ဆက်ဆံရေးကိုလိုချင်တယ်။အာကျွန်တော်ကျမမကြည်ထွားတာကျွန်တော်ကိုနော်ဘယ်သူမှမကူညီလို့ကောင်းတဲ့ပတ်ဝန်းကျင်မှာကျွန်တော်ကျမမကြည်ထွားရလို့ဒါကြောင့်မလို့ကျွန်တော်ကအလားအလာရှိပေမဲ့ကြီးမြတ်တဲ့လူတယောက်မဖြစ်လာဘူးဖြစ်နေတယ်။ဟုတ်တယ်တကယ်တော့ရုဒ္ဓကမောဘအမျိုးသမီးတယောက်ပါ။ तू ကကြီးမြတ်တဲ့သူဖြစ်ဖို့အတွက်ဘာအလားအလာမှ तू မှမရှိဘူး။နောမီနဲ့ပေါင်းမှပဲ तू ကအလားအလာရှိတဲ့သူဖြစ်လာမှာ။ဒါပေမဲ့ကိုကိုရင်းကသူ့ပြားနဲ့ပေါင်းချင်နေဆိုကိုကလည်းအရင်တစ္ဆာရှိရလူတော့ဖြစ်ရအောင်မယ်လေ။ကိုကျတော့တစ္ဆာရှိဖို့မစဉ်းစားပဲကို့ပေါ်မှာပဲလူတွေတစ္ဆာရှိဖို့ရန်အတွက်စဉ်းစားတယ်ဆိုတော့နည်းနည်းတော့လွန်တာပေါ့။ရူတာကသူ့ဘုံမှာတော့နောမီရဲ့တစ္ဆာရှိမယ်လို့တောင်းဆိုပြီး "तू ကြားတဲ့တစ္ဆာရှိဖို့မစဉ်းစားဘူးဆိုရင်နင်ကဒါနည်းနည်းတော့များသွားပြီလေ။ဟုတ်လားမဟုတ်လား။ဒါခါလေးမှာကျမတို့ပေါင်းတဲ့ဆက်ဆံရေးကိုနားမလဲ။ပေါင်းတဲ့ဆက်ဆံရေးဆိုအမြဲတမ်းနှစ်ဖက်လိုတယ်။သင်ကြီးမြတ်တဲ့သူတယောက်ဖြစ်ချင်တယ်ဆိုကောင်းမွန်တဲ့ environment လိုတယ်။သင်ကိုယ်တိုင်ကလည်းအဲ့ဒီ environment မှာတစ္ဆာရှိရှိနေချင်တဲ့သူဖြစ်ဖို့လိုတယ်။အချို့လူတွေအမြင့်ကိုတင်ပေးတာအေးတယ်လို့ခံစားပြီးခုံစင်းတဲ့အဖွဲတွေရှိတယ်။အဲ့ဒီပဝင်းချင်းမှာတစ္ဆာရှိရှိမြဲအောင်မနေနိုင်တဲ့အဖွဲတွေရှိတယ်။တစ္ဆာမရှိတဲ့သူတွေကိုပရိညာမဖွဲ့ပါနဲ့။မျက်နှာနှစ်ခုနဲ့လူတွေရှေ့တစ်မျိုးနောက်တစ်မျိုးအရင်ခွန်အားရတယ်နော်။မကွေရကြရလေကိုကျွန်သူအတင်ပြောတာလေသူပဲ။ရှေ့မှာတစ်မျိုးကွေရမှာတစ်မျိုး။မျက်နှာနှစ်ခုရှာနှစ်ခု connection မရှိနေတဲ့သူတွေနဲ့ပရိညာမဖွဲ့ပါနဲ့။ကြီးမြတ်တဲ့အမှုတွေလုပ်ဖို့ရတော့တစ္ဆာရှိတဲ့လူသင်တော်တခုမှကြီးမြတ်တဲ့အမှုတွေလုပ်ဖို့ရန်အတွက်သစ္စာရှိတဲ့သင်အောင်ဆရာလိုတယ်။အဲ့ဒီပြင်သစ္စာရှိတဲ့အသင်းသားလိုတယ်။သစ္စာရှိတဲ့သင်အောင်ဆရာတယောက်တည်းရှိနေလို့မရဘူး။ဟာလေလုယာ။ဂျိုစနာငါသင်တော်ဘာလို့ကြီးမြတ်တဲ့အမှုတွေမလုပ်တာ။ငါသင်အောင်ဆရာတိတ်မဆက်ကတ်လို့ထင်တယ်။ဒါပေမဲ့သူကြတော့ဖခင်ကြောင့်တခါမှမမှန်မလား။အလွန်ငွေတခါမှမမှန်မထည့်။ကြီးမြတ်တဲ့အမှုတွေလုပ်ဖို့အတွက်သစ္စာရှိတဲ့ပရိညာဆက်ဆံရေးလို့ရနှုတ်ဦးနှစ်ဖက်လို့ရဒေယုံစီကလည်းတစ္ဆာရှိရမယ် assistant pastor လည်းတစ္ဆာရှိရမယ်အမှုတော်ဆောင်လည်းတစ္ဆာရှိရမယ်အသင်းသားလည်းတစ္ဆာရှိရမယ်
အသက်စာရှိတဲ့လူတွေပေါင်းဖော်တဲ့အခါမှာတကယ်မေတ္တာစီစဉ်တဲ့ပတ်ဝန်းကျင်ဖြစ်လာတယ်ဝိညာဉ်တော်စီစဉ်လို့ရတဲ့ပတ်ဝန်းကျင်ဖြစ်လာတယ်ကြီးမြတ်တဲ့အရာတွေနေရာယူလို့ရတဲ့နေရာဖြစ်လာစဉ်းစားကြည့်ဂျမားသစ္စာမရှိဘူးဆိုရင်တင်းသားတွေအရင်သစ္စာရှိနေပြီမြတ်ဂျမားသစ္စာမရှိဘူးဆိုဘယ်လိုလုပ်စဉ်းသက်လို့ရမှာလဲဂျမားကသစ္စာရှိဒါပေမဲ့အတင်းသားသစ္စာမရှိဘူးမမှန်
ဖျားတကယ်ကြီးမားတဲ့အလုပ်တွေအမြဲတမ်းလုပ်တယ်ဒါကြောင့်မို့ဖျားတကယ်ဗရင်းရှင်ဆက်ဆံရေးကိုအရန်တန်ဖိုးထားတယ်ကျမတို့ဗရင်းရှင်ဖွဲ့ပြီးတော့သွားတဲ့သူတွေဖြစ်စေချင်တယ်တင်းမှာရှင်ညီကိုမှမားတယ်အသင်းတော်နဲ့ဗရင်းရှင်ဖွဲ့ပြီးတော့သွားပေါင်းတဲ့ဆက်ဆံရေးတွေမှာဗရင်းရှင်ဖွဲ့ရမယ့်သူတွေကဘယ်သူတွေလဲဆိုတာသိအောင်လုပ်ပါကျမမှကျမဗရင်းရှင်ဖွဲ့ပေါင်းတဲ့
ဘာလို့လဲဆိုတော့ယေရှုကအဲ့ဒီအလဲမှာရှိနေတဲ့အတွက်တင်းအိမ်အောင်ပြုတ်တယ်လို့ပဲအိမ်အောင်ပြုတ်တဲ့အခါဒီနေ့မှာငါမိမောင်ကကြီးလို့တိတ်မရအောင်ဆိုကွဲလိုက်လို့ရလားမရဘူးငါ့ကိုဒီနေ့မှာငါယောက်ျားအော်တယ်ငါကွဲလိုက်တော့မယ်မရလားမရခံစားခြင်းနဲ့တွားလို့မရအဲ့ဒီအလဲမှာယေရှုရှိနေတယ်ဆိုတော့အသိနဲ့တွားရတာဖြစ်တယ်အာမင်ဒီနေ့ဒီလိုပဲတင်ပသူတွေနဲ့ဗရင်ညဖွဲ့ပါလေအဲ့ဒီသူတွေနဲ့တင်ဗရင်ညဖွဲ့ပြီဆိုရင်ဖြစ်လို့မရအမြဲတမ်းဆက်သွားဖို့ရန်အတွက်လိုတယ်ဟာလေလုယာအာမင်ဒီအသင်းတော်နဲ့လေဗရင်ညဖွဲ့တယ်ဆိုတာဒီတိုင်းပဲငါ့ကိုဒီတစ်ပတ်အသင်းတော်ကနော်အာရှနှုတ်လည်းမဆက်ဘူးငါ့ကိုဒီတစ်ပတ်အသင်းတော်ဂရုလည်းမစိုက်ဘူးတင်းဦးစီကလည်းလာပြီးတော့လည်းနှုတ်မဆက်ဘူးဆိုတော့ခံစားခြင်းနဲ့တွားလို့မရအောင်ဗရင်ညနဲ့တွားတာဖြစ်ရမယ်ဟာလေလုယာကျွန်တော်ပြောမယ်အသင်းတော်မှာ DMC အသင်းတော်မှာAmerica Maker အသင်းတော်မှာဖရာသခင်ရဲ့လူရောအသင်းသားတွေရောသစ္စာရှိမယ်ဆိုရင်သစ္စာရှိမယ်ဆိုရင်အဲ့နေရာဟာကြီးမားတဲ့အမှုတွေပြုလို့ရတဲ့နေရာဖြစ်လာနိုင်မယ်။တကယ်မြောက်များဆိုတော့ဝိညာဉ်တွေပြောင်းလဲတဲ့နေရာဖြစ်လာမယ်။တန်ရှင်သောဝိညာဉ်တော်ကြီးဆိုဆင်းသက်လို့ရတဲ့နေရာဖြစ်လာနိုင်မယ်။လောတာကအစဉ်ပြေတဲ့အချိန်မှာထွက်သွားတယ်။မိတ်ဆွေတဲ့အစဉ်ပြေတဲ့အချိန်မှာအသင်းတော်ကထွက်မသွားပါနဲ့။ Aura ပါကအစဉ်မပြေတဲ့အချိန်မှာထွက်သွားတယ်။မိတ်ဆွေတဲ့အစင်မပြေလို့အသင်းတော်နဲ့ထွက်မသွားပါနဲ့အစင်ပြေလို့ထွက်သွားတဲ့ဖွဲ့မှလည်းမပါစေနဲ့အစင်မပြေလို့ထွက်သွားတဲ့ဖွဲ့မှလည်းမပါစေနဲ့သစ္စာရှိပြီးတော့အမြဲတမ်းရှိနေတဲ့အဖွဲ့ထဲမှာပဲပါပါစေ။